ားစားဝင်တာအရှင်မြတ်ပါပြည်သူပေါင်းတို့ခင်ဗျာမြန်မာ National League Flag Grand Rider 2009ဘောလုံးပြိုင်ပွဲကြီးရဲ့နံပါတ်3ကမ်ဘူးနံပါတ်9ခမောင်ထွန်းအသင်းကောင်းဆောင်နံပါတ်9ရန်ပိုင်နံပါတ်10ထွန်းထွန်းဝင်းနံပါတ်17ပိုင်စုံကမ်းမှာဖြစ်ပါတယ်မြောက်နေတယ်ခင်ဗျာဂေါ်တဲ့တဲ့ကိုသမားမိတယ်ခင်ဗျာခမောင်နယ်လိုက်နေတယ်ခင်ဗျာကမ်ဘောဆာခမောင်နယ်လိုက်တယ်ခင်ဗျာဒါပေမဲ့ကေပြေကန်ကဆူကံပြီခင်ဗျာပင်အေရီယာလေးကိုကန်ထည့်တာခင်ဗျာခေါင်းနဲ့တိုက်ပြန်ချတာခင်ဗျာဒါပေမဲ့တိုက်ခင်ဗျာညာနောက်တွေခုတ်ပြီးတင်နာပေးတယ်ခင်ဗျာအလကောင်ပင်အေရီယာဆက်မှာချတယ်ခင်ဗျာကံပြီအောင်ချုံမူကင်နာပေးတယ်ခင်ဗျာရန်ပိုင်ခေါင်းနဲ့တိုက်ချတာခင်ဗျာရတယ်ခင်ဗျာကံမောစာနံပါတ်8ခင်မောင်လွင်ရှို့ချပေးတယ်များတယ်ခင်ဗျာစိုးမြန်မင်းကိုပေးတာပဲကျွန်တော်စီအောင်ပေးတယ်ခင်ဗျာကျွန်တော်စီအောင်လိုက်တယ်ဒါပေမဲ့ကံမောစာခေါင်းဥတယ်ခင်ဗျာထုံထုံဝင်တင်ထားပေးပြီခင်ဗျာညောင်းနေတယ်များပါတယ်ပိုင်ခင်ဗျာရန်ပိုင်ကျေကျော့ချပေးညာပဲကျော့တင်ထားပေးတယ်ခင်ဗျာထုံထုံဝင်ပါခင်ဗျာခုတ်တင်ထားပေးတယ်ခင်ဗျာပုတ်ထုတ်တယ်ခင်ဗျာကန်တင်ပါပြီခင်ဗျာမြောက်နေတယ်ခင်ဗျာဂိုးသမားပုတ်ထုတ်တယ်ခင်ဗျာတော့ချပေးတယ်ယူသွားတယ်ခင်ဗျာအောင်ကျော်ဦးဟိုးပဲညာယုံကိုတင်ပေးတယ်ခင်ဗျာအသားလေးဘောလုံးကိုထိနေနောက်ကတက်လိုက်တယောက်ကိုပေးကြတယ်ဂိုးရှိမြောက်ကတင်ထားပြီဂိုးသမားတွန်းနေမိတယ်ခင်ဗျာရှိုးကတင်ထားပြီရန်ပိုင်ကောင်းတိုက်တယ်ရသေးတယ်ခင်ဗျာရန်ပိုင်တောက်လျှောက်ဆွဲပြေကမ္ဘောဇာတင်နောက်ကန်လူရတောက်လျှောက်လိုက်ပြတယ်ပတ်ကနေဂိုးတယ်ခင်ဗျာဂိုးပါတယ်ခင်ဗျာအားသာဝန္ဒနာရှင်များခင်ဗျာပထမပိုင်းပွဲစလို့20နဲ့ခုနှစ်မိနစ်ခန့်မှာရန်နာဘုံ FC တင်းကဝေစုံကိုကိုရရှိသွားပြီဖြစ်ပါတယ်ခင်ဗျဒီကိုကိုတော့ကျွန်တော်တို့နံပါတ်25ဘာဘောကနေပြီးတော့သွင်းသွားတာဖြစ်ပါတယ်ခင်ဗျဒါကြောင့်မလို့အခုချိန်မှာရန်နာဘုံ FC တင်းကတကိုးပြန်တူပေးတာလေကိုရှိခုတ်တင်တာပြီကိုသမားမိတယ်ခင်ဗျာပါတယ်ကိုရှိမြောက်တင်ပေးထားတဲ့ကောင်းကုန်တိုက်တယ်ပြန်ကြတယ်ပြန်ထိန်းတယ်ရသေးတယ်ခင်ဗျနောက်ကတလာတယောက်ကိုပေးထားတယ်ခင်ဗျတောက်လျှောက်ညာတော်ဝင်ဘက်ကထိုးပေါက်တယ်ကိုရှိကုတ်တင်ထားပြီကောင်းကုန်တိုက်တယ်ပြန်ကြတယ်ပတ်ကန်နဲ့လွတ်ထွက်သွားတယ်နောက်တော့ကန်နေအနေစော်တဲ့ကန်တင်ပေးထားပြီကောင်းကုန်တိုက်တယ်ဂိုးသမားပုတ်ထုတ်တယ်ခင်ဗျဂိုးသမားဥပါတယ်ခင်ဗျဘောလုံးကကိုရှိကိုဒါလေးရှိချပေးထားတယ်လိုက်တယ်ခင်ဗျလိုက်တယ်ရတယ်ခင်ဗျဘာဘိုးလန်ကနေပိတ်တဲ့ကံကောင်းနေခင်ဗျာရန်ပိုင်ပြေးပြီးတော့ပိတ်တာပါပဲခင်ဗျာဒါပေမဲ့ကမ္ဘောဇာ FC သင်းကညာနာလွင်ရသေးတယ်ခင်ဗျာတောက်လျှောက်ယူရခင်ဗျာအသားလေးရှိကိုတိုးထုတ်ပေးပြီးဂိုးသမားတက်လာတယ်မိတယ်ခင်ဗျာကျွန်တော်တို့ရှေ့တန်းကတက်ထွက်ဖို့ကြိုးစားတယ်ပြန်ပြက်တယ်ရသေးတယ်ခင်ဗျာနောက်ကိုပြန်ပေးပြီးလုပ်တဲ့ဂိုးရှိကိုကုတ်တင်ထားပြီးဂိုးသမားထွက်တယ်ပြန်ကျတယ်ပြစ်တံပေါ်တတ်မှတ်ပေးထားပါတယ်ခင်ဗျာအနေပေါ်အလဲကျော်ပြန်ချပေးတယ်ကလန်ပြအိုးပဲညာယုံကိုတင်ပေးထားတယ်ခင်ဗျနေစော်ထက်နေစော်ထက်ကနေပြီးတော့နောက်ခံလူဟန်ဝင်းအောင်ပြန်ပေးတယ်ဟန်ဝင်းအောင်နေပြီးတော့အောင်ကျော်ဦးပါခင်ဗျအောင်ကျော်ဦးကနေပြီးတော့နေစော်ထက်ပြန်ချပေးထားတယ်လက်ထွဲပြီးကြိုးစားတယ်ရသေးတယ်ခင်ဗျတောက်ရှုပ်လောက်ကဝင်းမင်းထိုးကိုရှိကလန်တင်တယ်ကိုသမားအခုဆိုရင်ကျွန်တော်တို့အောင်ကျော်ဦးအောင်ကျော်ဦးကလန်ပြအိုးကိုရှိချပေးပြီကောက်ခုတ်တိုက်တယ်ကိုသမားမိတယ်ခင်ဗျဆိုးမြတ်မင်းရတယ်ခင်ဗျကမောစားလေကံအောင်ကျော်မူဘယ်ဝေယုံတင်ထားပေးတယ်ရန်ပိုင်ခေါင်းနဲ့တိုက်ရှိချတာခင်ဗျကံတင်နေခင်ဗျမြောက်နေတယ်ခေါင်းနဲ့တိုက်တယ်ခင်ဗျသက်စစ်ကံနေခင်ဗျ
အချိန်ချင်း၃ခါလောက်ကိုအပိုင်ကန်ညောက်တင်ပြီးတယ်ခင်ဗျာဒီဘက်မှာရှိနေတဲ့နေစော်ထက်ရတယ်ခင်ဗျာနေစော်ထက်ရပြီခင်ဗျာကန်တင်ပြီးတယ်ခင်ဗျာခေါင်းနဲ့တိုက်ပြီးဝင်ဖို့ပဲခင်ဗျာညားသွားတယ်ခင်ဗျာတောင်းကန်ဘောဖြစ်ပါတယ်ခင်ဗျာအေးဆန်းရတယ်ခင်ဗျာအေးဆန်းဘေဘယွန်းတင်ထားပြီးတယ်ခင်ဗျာလိုက်နေတယ်ခင်ဗျာနံပါတ်9လိုက်ပါတယ်ခင်ဗျာစာတန်နိုင်ဝင်းစာတန်တင်ပြီးသားပြီခင်ဗျာခိုးသမားမိတယ်ခင်ဗျာတင်းတဲ့ဘောလုံးကနည်းနည်းလေးနောက်ကန်လူဟန်ဝင်းအောင်လေကြောပြန်ချပေးပြီးတော့တောက်လျှောက်ယူသွားတယ်ခင်ဗျာအောင်ကျော်မိုးဝေရလန်းကန်နေတယ်ပြန်ပိုင်ရတယ်ခင်ဗျာပြန်ပိုင်ပါခင်ဗျာလေကြောတက်လာတယောက်ကိုပေးရတယ်ခင်ဗျာဒါလေးရှိ့ကိုမှပြီးတော့ချပေးတယ်မိုးဝင်းပြန်ရတယ်ခင်ဗျာနောက်ကန်လူမိုးဝင်းလေကြောတိုင်းယူလာတယ်ခင်ဗျအိုးပဲဘယ်ယုံကိုတင်ထားတယ်ခင်ဗျညားတယ်ခင်ဗျကမ္ဘောဇာ FC စိုးမြတ်မင်းရှေ့ကိုချပေးတယ်ဘယ်မှာရှိနေလဲကျွန်တော်တို့မင်းမင်းထွန်းမင်းတို့ကိုရှေ့တင်တက်လိုက်တယ်မင်းမင်းထွန်းပြန်ရတယ်ခင်ဗျကိုရှေ့ကိုမြောက်တင်ချတင်ထားပေးပြီစိုးမြတ်မင်းတားတယ်လက်ကမ္ဘောဂျိုးသားတယ်လက်ထွက်တယ်ကန်နေနောက်ကလူမိုးဝင်းမိုးဝင်းကနေပြီးတော့ဟန်ဝင်းအောင်ပြန်ရတယ်ခင်ဗျဟန်ဝင်းအောင်ဒါလေးရှေ့ကိုချပေးပြီလိုက်တယ်ခင်ဗျလိုက်တယ်ခင်ဗျကံဖို့ကျိုးသားတယ်ပြန်လဲထွက်လာတယ်နောက်ကတယ်လာတယောက်ကိုပေးတယ်ရသေးတယ်ခင်ဗျကံမောစအတင်းခြေထဲမှာပဲရှိပါသေးတယ်ခင်ဗျကိုရှေ့ပြန်ခုတ်တင်လိုက်ပြီးကောက်ခုတ်တိုက်တယ်ကံတော့ရှော့လူလာပြန်ခင်ဗျရန်နာဘုံလဲထွက်သေးတယ်ခင်ဗျရတယ်ခင်ဗျဘာဘူအယူမှာနောက်ခံလူကလည်းအနာရလိုက်ပြီးတော့ဖျက်ထုတ်ကာဝယ်ထားတယ်ခင်ဗျအောင်ဝင်းနိုင်ဝင်ကစားတာကိုတွေ့ရပါတယ်ခင်ဗျအသင်းကောင်းဆောင်စိုးမြတ်မင်းအစားပါခင်ဗျပြည်တံပေါ်သမတ်ပေးထားပြီခင်ဗျကိုရှိကတင်နာပြီကိုသမားပုတ်ထုတ်ကာဝယ်ထားပါတယ်ခင်ဗျအားစားဝန်သာရှင်များခင်ဗျဦးကျွန်တော်အစင်ခံနေစဉ်အတွင်းမှာပဲဒုတိယပိုင်း45မိနစ်ပြီးဆုံးသွားတဲ့အခါမှာရန်နာဘုံ FC အသင်းကကမ္ဘောဇာ FC အသင်းကိုတကိုးကိုမရှိနဲ့နိုင်ရရှိသွားခဲ့ပြီဖြစ်ပါကြောင်းအစီအကံတင်ပြလိုက်ရပါတယ်ခင်ဗျာ